ဒီနေ့ဗီဒီယိုမှာကဘာမီထက်အစများစွာကြီးမားတဲ့မှုန်တိုင်းတွေမိုးကြိုးတွေလှိုင်းပတ်နေတဲ့မိုးတိမ်တွေပြည့်နှက်နေတဲ့ဂျူပီတာဂြိုလ်ရဲ့အတွင်းမှာအမှန်တကယ်ဘာတွေဖြစ်နေလဲဆိုတာကို NASA ရဲ့နောက်ဆုံးသုတေသနတွေအပေါ်အခြေခံပြီးစူးစမ်းသွားမှာပါမင်္ဂလာပါခင်ဗျာမြန် World Tube မှာကြိုဆိုပါရစေဒီနေ့မြန် World Tube မှာစက်ကြဝဠာကြီးရဲ့အံဖွယ်သတင်းယူဆောင်လာပါတယ် NASA နဲ့တက္ကသိုလ်ပေါင်းစုံမှသိပ္ပံပညာရှင်များပါဝင်တဲ့အဖွဲ့တစ်ဖွဲ့က Jupiter ရဲ့အတွင်းပိုင်းကိုနားလည်ဖို့ကွန်ပျူတာ model တွေကိုအသုံးပြုပြီးသုတေသနပြုလုပ်ခဲ့ပါတယ်သူတို့အဓိကစူးစမ်းခဲ့တာက Jupiter ရဲ့ oxygen ပါဝင်မှု oxygen content ဖြစ်ပါတယ် 1D chemistry model နဲ့ 2D hydrodynamic model ကိုပေါင်းစပ်အသုံးပြုပြီးအံ့ဩစရာကောင်းတဲ့အချက်တစ်ခုကိုတွေ့ရှိခဲ့ပါတယ် Jupiter မှာနေထက် oxygen 1.5 ဆပိုများနေတယ်ဆိုတာပါဒါအပြင် Jupiter အတွင်းရှိလေထုလိုင်းခံပုံများဟာအရင်ခန့်မှန်းထားတဲ့လောက်မမြန်ဆန်ပဲပိုပြီးနှေးခွေးနေတယ်ဆိုတာကိုလည်းတွေ့ရှိခဲ့ပါတယ်Jupiter ကို hydrogen နဲ့ helium တွေကအဓိကဖွဲ့စည်းထားတာကြောင့် oxygen ပမာဏကအလွန်နည်းပါတယ်ဒါပေမဲ့ဒီနည်းနည်းလေးကပဲဂျိုးတွေဘလို့ဖွဲ့စည်းလာလဲနေကျစနစ်တွေဘလို့ဖွင့်ဖြိုးလာလဲဆိုတာတွေကိုနားလည်ဖို့အရေးကြီးပါတယ်အထူးသဖြင့် Jupiter ကိုအခြားကျယ်စနစ်တွေက gas giant exoplanets တွေရဲ့ model အဖြစ်အသုံးပြုနေတဲ့အတွက်ဒီတွေ့ရှိချက်တွေကအာကာသလောကတစ်ခုလုံးကိုနားလည်ဖို့အထောက်အကူပြုပါတယ် Juno ဟာ Jupiter အကြောင်းကိုလုံးဝပြောင်းလဲပေးခဲ့ပါတယ် Jupiter မှာတခုတည်းသော polar vortex မဟုတ်ဘဲအများပြားရှိနေတယ်ဆိုတာကိုရှာဖွေတွေ့ရှိခဲ့ပါတယ်။ Jupiter မှာကြောက်ဆောင်အမာခံကောမရှိပဲ fuzzy core လို့ခေါ်တဲ့ heavy elements နဲ့ hydrogen ရောနှောထားတဲ့အခြေအနေဖြစ်နိုင်တယ်လို့သိရှိလာပါတယ်။ဒါအပြင် Jupiter ရဲ့ Galilean moons လေးလုံးကိုလည်းအံ့ဩဖွယ်လာစွာလေ့လာနိုင်ခဲ့ပါတယ်။ Io အလုံးပြင်းထန်တဲ့မိတောင်လှုပ်ရှားမှု Europa မြင်းတပြင်တစ်လျှောက် ice shell ဟထူးမတူညီမှု Ganymedeကိုယ်ပိုင် magnetic field ရှိနေခြင်း Callisto ရေခဲများပြားပေမဲ့အတွင်းပိုင်းလှုပ်ရှားမှုရှိနေခြင်းစတဲ့တွေ့ရှိချက်တွေပဲဖြစ်ပါတယ်။ Juno mission ကို2020ကစက်တင်ဘာလအထိတိုးချဲ့ထားပြီးလောင်စာကွန်သွားချိန်မှာ Jupiter အတွင်းသို့ဓာတ်ရိုက်ဝင်ရောက်စေမှာဖြစ်ပါတယ်။ဒါဟာ Europa Ganymede တို့လိုအသက်ရှိနိုင်တဲ့လတွေကိုကမ္ဘာမြေရဲ့ microbe များမထိခိုက်စေဖို့ဖြစ်ပါတယ်။ဒီလို mission retirement ကို Galileo နဲ့ Cassini အာကာသယာဉ်တွေမှာလည်းအသုံးပြုခဲ့ပါတယ်။အနာဂတ်မှာ Jupiter ရဲ့အတွင်းပိုင်းကဘာတွေကိုထပ်ပြီးဖော်ထုတ်ပေးမလဲ။အခြားကျယ်စနစ်တွေကိုနားလည်ဖို့ဘလောက်အထိအထောက်အကူပြုနိုင်မလဲ။အချိန်သာပြောပါလိမ့်မယ်။ဒါကြောင့်ပဲ science ကအရင်စိတ်ဝင်စားစရာကောင်းတာပါဒါဆိုမင်းထင်တာပါလေမိရဲ့စိတ်ကူးတွေကို comment မှာပြောပြပေးပါနော် My World Tube ရဲ့နောက်ထပ်အာကာသထူးဆန်းချက်တွေကိုကြည့်ရှုဖို့ like subscribe and share လုပ်ဖို့မမိပါနဲ့ကျမ်းမာချမ်းသာကြပါစေခင်ဗျာ